ကျွန်တော်ဆက်လက်ပြီးတော့ပို့ချပေးမယ့်အပိုင်းကတော့ကျွန်တော် greater physics က chapter 3 force အကြောင်းပဲဖြစ်ပါတယ် force ဆိုတဲ့ဒီအားတွေကိုဘသူက introduction လုပ်ခဲ့တယ်ဒီ force နဲ့သက်ဆိုင်တဲ့ concepts တွေကဘာတွေလဲဒါတွေကိုအရင်ဆုံးကျွန်တော် part 1 အနေနဲ့စတင်ပြီးတော့ရှင်းလင်းပေးမှာပဲဖြစ်ပါတယ်ကျွန်တော်တို့ရဲ့ဒီ force ဆိုတဲ့အားရဲ့မူလပိုင်းရှင်ကတော့ ဖြစ်ပါတယ်အခုကျွန်တော်စတင်ပေးမယ် အပိုင်းကိုဆက်ပြီးပြောပါမယ်ကျွန်တော်နာမည်ကတော့ဆိုင်ထောင်ရိုက်ဖစ်စစ်ပါဒါဆိုလို့ရှင်ကျွန်တော်တို့ဒီပတ်1မှာအရင်ဆုံးဘာတွေပါလာမလဲဆိုတော့ဒီဖို့စ်အကြောင်းမသိခင်မှာကျွန်တော်တို့ကဒီအားတွေအရွေးတွေကိုသက်ဆိုင်တဲ့ဒီလေ့လာချက်အရကျွန်တော်ခိုင်နမတ်စ်ဆိုတဲ့ဒီဘာသာရေးလေးတစ်ခုဖတ်ပေါ်လာပါတယ်ခိုင်နမတ်စ်ဆိုတာဘာကိုပြောတာလဲဆိုတော့ the position describing motion ဒီအရွေးတွေကိုဖော်ပြတဲ့အပိုင်းရွေလျားမှုကိုဖော်ပြတဲ့အပိုင်းကိုခိုင်နမတ်စ်လို့ခေါ်တယ်ဒါဆိုလို့ရှိရင်ဒီခိုင်နမတ်စ်ကို exam အနေနဲ့ကျွန်တော်ပြန်ပြီးစဉ်းစားကြည့်မယ်ဆိုဥပမာယထားတွေတွားတာကားတွေတွားတာကားဒီဘယ်လောက်အရှင်ရနေဘယ်လိုအရှင်တွားတာဒါလေးတွေကိုကျွန်တော်ဖော်ပြတယ်နောက်တစ်ခါကျတော့ moving water in the river ဒီမြစ်တစ်စင်းမှာရှည်ရရဆိုလို့ရှိရင်ဘယ်လိုတွားလဲမြောက်ရက်ကနေတောင်ရက်ကိုစီစဉ်တာလားဒီလိုမျိုးတွေချောင်းဆိုလို့ရှိရင်လည်းအရှေ့ရက်ကနေအနောက်ရက်ကိုစီစဉ်တာလားဒီလိုမျိုးတွေကိုကျွန်တော်တို့ကဟို ဖော်ပြပေးတဲ့အပိုင်းတက်တက်တာရှိတယ်ဒါကိုခိုင်နမတ်တေလို့ခေါ်တယ်ဒီမှာဆိုလို့ရှင်ဥပမာလေးနဲ့ပြထားမယ်ဆိုရင်ကားတစ်စီးဟာရက်နေမယ်ရက်နေပြီးတော့သူ့ရဲ့အရှိန် acceleration ဟာ ဆိုလို့ရှင် 6.5 meter per second square နဲ့တွားနေတယ်ဒါဆိုလို့ရှင်သူ့ဟာ8စက္ကန့်အကြာမှာသူ final situation ကိုရောက်သွားမယ်တနည်းအားဖြင့်အရှိန်ရောက်သွားမယ်ဒါဆိုလို့ရှင်ဒီလိုမျိုးလေးတွေကျွန်တော်ကဏ္ဍနည်းနဲ့ဖော်ပြမယ်ကားတစ်စီးတွားတာကိုဖော်ပြမယ်ဆိုရင်ဒါကိုခိုင်နမတ်တေလို့ခေါ်တယ် ဒါဆိုရင်နောက်ထပ်အပိုင်းတစ်ပိုင်းကိုပါလို့ခေါ်လဲဆိုတော့ဒိုင်နမစ်လို့ခေါ်တယ်ဒိုင်နမစ်ဆိုတာကြတော့သူကနည်းနည်းလေးကျွန်တော်တို့ theory ပိုင်းထပ်ဆန်သွားပြီ The position explanations of motion ဒီရွေ့လျားနေတဲ့အပိုင်းကိုစောစောကြတော့ခိုင်နမစ်တွေမှာကရွေ့လျားနေတဲ့အပိုင်းကိုဖော်ပြတာပဲရှိတယ်အခုကကြတော့ကျွန်တော်ရွေ့လျားနေတဲ့အပိုင်းကိုရှင်းပြပေးတာဒါကြတော့ဒိုင်နမစ် လို့ခေါ်တယ်ဥပမာဆိုလို့ရှင် exam အနေနဲ့ how the moon affect the ocean wave ကျွန်တော်တို့ဒီပလုံးပင်လယ်သမုဒ္ဒရာ ရေစီးကြောင်းနေရဆိုလို့ရှိရင်ဒီဒါကြောင့်ကျွန်တော်တို့ဖြစ်ပေါ်တယ်အဲ့ဒါလေးကိုကျွန်တော်တို့ first ကြကျွန်တော်တို့ရှင်းပြတဲ့အပိုင်းကြတော့ဒါဒီဒိုင်နမစ်နဲ့ခေါ်တယ်ဒါဆိုလို့ရှိရင်ကျွန်တော်ဒီမှာဆိုလို့ရှိရင် dynamic မှာကျွန်တော်တို့အရာဝတ္ထုတစ်ခု appoint ပြီးမယ်ဆိုလို့ရှိရင်ဒါဒီ force တက်ရောက်ပဲနောက်တစ်ခုကကျတော့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဒီဘောလုံးလေးကိုလက်လေးနဲ့တွန်းလိုက်မယ်အရှိ့ကိုတွန်းလိုက်မယ်ဒါကြတော့ဘောလုံးလာနဲ့ဟာကိုလက်နဲ့ထားပြီးတော့ရက်လိုက်မယ်ဒါတွေအကုန်လုံးကိုဒါကျွန်တော်တို့ရှင်းပြတယ်ရှင်းပြတဲ့အပိုင်းကိုကျတော့ဘာလို့ခေါ်လဲဆို dynamic လို့ခေါ်ပါတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ force ရဲ့အဓိကအပိုင်းလေးကိုဆက်လက်ပြီးတော့လေ့လာကြည့်အောင် အရင်ဆုံးကျွန်တော်တို့ ဒီ dynamic ဆိုတဲ့အရာဟာ ဆိုလို့ရှိရင် explain motion in relation to The motion is the physical factor that of a motion solid force momentum mass are only not quite a drag to re the a jota ya mu re ne yuba be da sa ya a chat lat re ne sat sat bi shin mya re a yue o jano dynamic lo kho re nan kwa jaro a fundamental concept in dynamic di dynamic ma a che kan a cha song a ti ta nya niya ma ha so yin force a be phit ba re ဒါဆိုလို့ရှိရင် force can change the state of motion and an object အရာဝတ္ထုတစ်ခုရဲ့ရွေလျားတဲ့အဆင့်ကိုပြောင်းလဲပေးနိုင်တာအားကပြောင်းလဲပေးနိုင်နိုင်မယ်ဥပမာဆိုလို့ရှိရင်ကျွန်တော်ဂေါ်လီလုံးတစ်လုံးကိုဖြည်းဖြည်းလေးနှိမ့်မယ်ဆိုလို့ရှိရင်သူ့ရဲ့အရှင်ကြီးကဖြည်းဖြည်းလေးသွားမယ်အသက်ကိုနှိမ့်မယ်ဆိုလို့ရှင်သူ့ရဲ့အရှင်ကအသက်ကိုသွားမယ်အဲဒီလိုမျိုးပဲဒါတွေကိုကျွန်တော်တို့ဖော်ပြလို့ရှိရင်အားနဲ့ဖော်ပြရတယ်ဒါဆိုလို့ရှိ
ဒါဆိုရှင်နှင်းလျှောစီးနေတူနောက်တစ်ခါကျတော့ကျွန်တော်တို့ free force နဲ့လို့ဆိုရှင်အောက်ကိုကျလာမယ် gravitational force တောင်းလဲလေးကိုတောင်းမယ် apply force လေဒီခုံဆင်းမယ် drop force gravitation gravity force နဲ့ drop force တော့မှကျွန်တော်တို့မတူသေးဘူးเนาะနောက်တစ်ခါကျတော့ spring force spring ရဲ့တောင်းကအားရ magnetic force ရှိမယ် tension force ဆိုတာကျတော့ကျွန်တော်တို့လွန်ဆွဲအားမှရှိမယ်ဘယ်ဘက်အတင်းနဲ့ညာဘက်အတင်းနဲ့အဲ့လိုမျိုးဆွဲတယ်ဒါဆိုလို့ရှင်ကျိုးအတင်းနဲ့ tension အားရှိမယ်နောက်တစ်ခါကျတော့ bias force ဆိုရဲမိုးပြန်မှုဘက်ကိုအပေါ်ကိုပင့်တင်မှုအတွက်ကတ်တဲ့ပြီးပင့်တယ်နဲ့နောက်ပြီးတော့ကျွန်တော်တို့မီးပေးပြီးတော့ပင့်တယ်နဲ့ဒါတွေရဆိုလို့ရှိရင်ကျွန်တော်တို့က force အမျိုးမျိုးကိုဖော်ပြလို့ရတယ်ဒါဒီဘာနဲ့နွယ်နေဆိုတော့ dynamic နဲ့နွယ်နေတယ်ဒါဆိုလို့ရှိရင် the force do not always cause motion အားတွေရဆိုလို့ရှိရင်တော့တဲ့ဒီ do not always cause အမြဲတမ်းတော့မဖြစ်တည်ဘူး motion ကိုအမြဲတမ်းတော့မဖြစ်စေဘူးတဲ့ဒါပေမဲ့ although the force is commonly understood as a push or pull တွန်းတာအားဆိုတဲ့အရာဒီတွန်းတာဆွဲတာလို့တီထားတော်လဲပဲ it cannot be said that
This definition is sufficient and complete. That the people so ne accept let lor chenaru pyo pya lu maya nai ni u ye. Taw pyo chin na a so la ga chenaru ti tha la ga don na swae la lu ti tha de. Da ba mai a ra yi yo ti daw le be ti cha te cha de accept let so la lo khwe lu maya de u ye. Da chang force ga so lo shi is definitely precisely by Newton laws of motion. Chenaru di Newton laws of motion so de Newton ye a yue ni ya ma de ko ti ti cha cha phaw pya ko le lo a pa lai me. Da so lo shi Newton ga ba ri pyo khe le so la ko next slide hu ma set pi lo le la ji ya. A yin song Newton laws of motion. Newton ye a yue ni ya ma de. First law, laws of inertia. Laws of inertia so de di Newton ye first law ma tu ga ba ri pyo tham le so one on h down and four at upon it d a ya wathu de khu thom ho a mhon de khu ba wo a tat din pyin ba a tat yauk chin ma shi bu so yin de tani ya chin a tat din pyin ba a tat yauk chin ma shi so ra ga ngain ni de a ya bi ngain go ngain ni ma da so lo shi a particle address ho remain address yet ni de a ya wathu wa so yin sat pi lo yet ni me လုံးဝကျွန်တော်တို့ကဘောလုံးကိုမကန်သေးဘူး၊ကွင်းမှာဒီတိုင်းဘောလုံးလေးကိုချထားမယ်ဆိုရှင်အဲ့ဘောလုံးကသူဒီလေးတိုက်တဲ့အားမရှိဘူးဆိုလို့ရှင်တော့မှာဒီတိုင်းလေးရက်ကိုရန်နေမှာဒါသည် external force မရှိသေးဘူးဒါဆိုလို့ရှင်နဲ့အန်ပြီးတော့ a particle motion at a constant velocity ကိန်းတွေအချိန်နဲ့သာကိန်းတွေအလျင်နဲ့သာဒီအရွေ့ကိုရွေ့ပြီးလိုက်မယ်ဆိုရင်ဒီရွေ့ပြီးလိုက်မယ်ဆိုတော့တနည်းအားဖြင့်ဒီအရာဝတ္ထုကိုရွေ့ပြီးလိုက်မယ်ဆိုလို့ရှိရင်တဲ့ we continue to move with the same constant velocity သူနဲ့တူညီတဲ့ကိန်းတွေအလျင်နဲ့တခြားရွေ့လျားသွားလာနေပါလိမ့်မယ်။သူကပြောချင်တာဒီ first law ရဲ့အဓိက concept ကအရာဝတ္ထုကရက်ရင်လည်းရက်နေမယ်။ဘယ်ချိန်မှလဲဆိုတော့အတရင်ပြမအာမရှိဘူးဆိုလို့ရှိရင်ရက်ရင်လည်းရက်နေမယ်။တကယ်လို့သူ့ကို force ပေးလိုက်မယ်ဆိုလို့ရှိရင် constant velocity နဲ့အတူရွေ့ကိုရွေ့နေလိမ့်မယ်တဲ့။ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီမှာဆိုရင်ဒီဘောလုံးလေးတစ်လုံးပါဆိုလို့ရှိရင်ရက်နေမယ်အဲ့ဒါကိုသူနဲ့တက်ဆိုင်နဲ့မှဘောလုံးကိုကန်လိုက်မယ်ကန်လိုက်ပြီဆိုလို့ရှိရင် unbalanced force ဆိုတော့ဒီမညီမျှတဲ့အားနဲ့ဒီညီမျှတယ်ဆိုလို့ရှိရင်သူချက်တော့နားမှာပါပေါ့မညီမျှတဲ့အားကျွန်တော်တပောင်အားဘောလုံးလေးကိုပေါ့နော်တပောင်အားဘောလုံးလေးတွေကိုကျွန်တော်ကန်လိုက်မယ်ဆိုလို့ရှိရင်လူတစ်ယောက်ရဲ့တက်ရောက်တဲ့အားဘောလုံးနဲ့များသွားဆိုလို့ရှိရင်ဒီဘောလုံးကအဝေးကိုရောက်သွားပြီအဲ့တော့တွားပြီဆိုလို့ရှိရင်ဘယ်လိုတွားရလဲဆိုတော့ constant speed နဲ့ constant velocity နဲ့တွားပြီဒီမှာကျတော့ speed နဲ့ duration ဆိုတဲ့အတွက်ကြောင့်ကျွန်တော် velocity နဲ့သက်ဆိုင်သွားတာပေါ့နော်ဒါဆိုလို့ရှိရင်ဘောလုံးကရွှေ့သွားပြီအဲ့အချိန်မှာ goal တဲ့ဝင်သွားပြီဆိုပိုက်ပိုက်ဒီ unbalanced force ဖြစ်ရမယ်ဒီကဘောလုံးကလာတဲ့အရှင်ကိုလှမ်းတားနိုင်မယ် unbalanced force ဖြစ်မှန်းသားလေဒီ goal ကပိုက်ကိုတွားထိမယ်အပြင်ကိုကျုံမထွားပါတော့ဟောဒါဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာကပြောချင်တာကအရာဝတ္ထုကရဲ့လေရွက်နေမယ်တကယ်လို့မရက်ပဲနဲ့ဒီ unbalanced force နဲ့ဒါသူကဘောလုံးကန်လိုက်မယ်ဆိုလို့ရှိရင်ဒီဘောလုံးကဆိုလို့ရှိရင် constant velocity နဲ့သွားမယ်ဒါပေမဲ့အဲ့ပိုက်ထဲကိုရောက်မယ်ဆိုလို့ရှိရင် unbalanced force နဲ့ဒါထပ်တွေ့မယ်ဆိုလို့ရှိရင်ဒီဘောလုံးကပြန်ပြီးရှက်သွားမယ်ဟောဒါဆိုလို့ရှိရင်သူက mathematical form ရဆိုလို့ရှိရင် effortness equal to 0အတရင်အတက်ရောက်မှုမရှိဘူးဆိုလို့ရှိရင် then vector a equal to 0 acceleration နေ0တနည်းအားဖြင့် velocity အရဆိုရင် constant လည်းဖြစ်နိုင်တယ်လို့0လည်းဖြစ်နိုင်ပါတယ် f နဲ့ vector ကိုဘာနဲ့တုံးလိုက်ဆိုတော့ nash a နဲ့ force နဲ့တုံးလိုက် acceleration ကိုကြတော့ e vector နဲ့တုံးလိုက်ဒါဆိုလို့ရှိရင်ကျွန်တော်တို့က newton ရဲ့ first law ကိုဒီ concept တစ်ခုနဲ့ဒါပြည့်ပြည့်စုံသွားပြီလို့ကျွန်တော်တို့ပြောလို့ရတယ်ဒါကြောင့်သူနဲ့သက်ဆိုင်တဲ့အောက်ကဒီကျွန်တော်နှုတ်လေးတွေကိုဆက်ပြီးကြည့်မယ်ဆိုရင် this law means that if no net external force acted on a particle အရာဝတ္ထုတစ်ခုသို့မဟုတ်အမှုန်တစ်ခုပေါ်ကိုအတဏှင်ပြင်ပအာတက်ရောက်မှုမရှိဘူးဆိုရင် the initial state of the motion of the particle အရာဝတ္ထုတစ်ခုရဲ့ရွေလျားမှုမူလအဆင့်ဒီဝင်တော့ပြီချိန်ပြောင်းလဲခြင်းမရှိပါဘူးဟောဒါဆိုလို့ရှိရင် तू ကဆက်ပြီးတော့ပြောတာဥမာအနေနဲ့ if two equal to opposite force အာနကူတူမယ်ဒါပေမဲ့ opposite force ဆိုတော့ကျွန်တော်မျက်နှာချင်းဆိုင်လာမယ်အာနကူပါဆိုလို့ရှိရင်အဲ simultaneously a particle arrests if we remain arrest ကိုလီနှလုံးကျွန်တော်ရှင်တိုင်းမယ်ရှင်တိုင်းရင်ကိုလီနှလုံးဒီတိုင်းမယ်ထားရမယ်ဆိုလို့ရှိရင်သူတို့ဒီရက်နေတဲ့အရာဒီရက်ကိုရက်နေမယ်ဒါပေမဲ့ဒီဖြစ်ရမှာဆိုလို့ရှိရင် ਨੇ in this case ဒီဖြစ်ရမှာဆိုလို့ရှိရင် the net force at the other thing အတက်ရောက်ရတဲ့အရာဝတ္ထုတစ်ခုပါဆိုရင် is zero တဲ့ဖြစ်သွားလိမ့်မယ်ဘယ်ချိန်မှာ zero ဖြစ်မလဲဆိုတော့ since the force cancel out ဒီအားတွေကိုဖယ်ထုတ်လိုက်မယ်ဆိုလို့ရှိရင်ဒီအတက်တွေသူတို့ရဲ့ပြင်ပအားဟာဆိုလို့ရှိရင် zero ပဲဖြစ်နေပါအောင်မယ်တဲ့therefore ဒါကြောင့် the initial state of a particle အရာဝတ္ထုတစ်ခုရဲ့စအုပ်အဆင့်ဟာဆိုလို့ရှိရင် totally unchanged
and change so susu wang ni ni do piao le twa yin ma shi le piao le twa yin ma shi so chan lo thi nai yet ni de a twa chang piao le twa yin ma shi da ba da su lu shin another statement of the first law di prathama law ko be chan lo newton first law ko be a cha do ya a cha do di a chang ya myo ne pyo pya mae so yin ne if there is no net external force of any kind ni di a myo sa ma so a da rin myan ba a ma shi u so lo shin a particle initially and motion at a constant velocity di kain ni a hlin ma shi ni ye a yue ye di sa u a pai ma so lo shin we continue to remain in the same state of motion jwe lya mu ye tu ni de a sin ne be tu di chan shi ni au ma be phit par de da chang again da a pyan do although external force are simultaneously acting on the particle a ya we thu to khu a paw ko a ta de a ga tai yak twa do le be if the resultant of the applied force is zero tu ye Tayaga zero pime suye the initial state of the particle will not be changed. The yawe to ye sa u asinha pyong le dwaji mashiba u alwe zone ashin on pyame yawe to a yeni ya solution le to yaku yeni lame. Ta solution it is more correct to say ဒါကိုထပ်ပြီးတိတိကျကျပြောရမယ်ဆိုလို့ရှိရင် for change the state of motion အားဟာဆိုရင်အရွေးရဲ့အစစ်ကိုပြောင်းလဲပေးနိုင်တာထက် radar hand ဆိုတာထက် to say ပြောနိုင်တာ force of motion အားကအရွေးဖြစ်ပါသေးတယ်။သူကပြောချင်တာကအားဆိုတာဒီအရွေးရဲ့အစစ်ကိုပြောင်းလဲပေးခြင်းဒါထက်ပြောလို့ရတဲ့အမှန်ကန်ဆုံးစာသည် force of motion အားကအရွေးကိုဖြစ်ပါစေတယ်တဲ့။ဟုတ်ပြီ။ဒါဆိုလို့ရှိရင် this oneproperties of force အားမှာလေကုန်သတ္တိတစ်ခုရှိရဲ့ဒါဟာဘာကုန်သတ္တိလဲဆိုတော့ Newton first law Newton ရဲ့ပထမနေရာမှာ express ဆိုတာရှင်းပြခဲ့တယ် the idea ဆို inertia inertia ရဲ့ပုံစံမျိုးကိုတို့ရှင်းပြခဲ့တယ် inertia ဆိုတာဘာလဲ inertia the natural properties of the body အရာဝတ္ထုတစ်ခုရဲ့တဘာဝကုန်သတ္တိရဲ့ which resist the change of its state of motion နောက်ကောင်းရဲ့ဒီအရွေးအစင်ကိုပြောင်းလဲမှုကို resist ဆိုတော့ဖုတ်ခံပေးလို့ရတယ်လို့လည်းပြောထားပါတယ်နောက်တစ်ခုကကြတော့ in fact ဒါအပြင်ဆုံး the first law is often referred as a law of inertia ပထမ law ကိုလည်း law of inertia လို့သုံးလို့ရပါတယ်တဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ဟာ inertia ဆိုတာဘာလဲတဲ့inertia ဆိုတာက the inertia of the body အရာဝတ္ထုရဲ့ inertia ဆိုတာ is related to step moving အရာဝတ္ထုတစ်ခုရဲ့နေဒီစတင်စေလို့တဲ့စိတ်ဆန္ဒဟာဆိုရင် and it related to stop when it began moving and it has begun moving ဆိုအဲ့အရာဝတ္ထုကသူကနေမြဲနေလို့တဲ့ဆန္ဒရှိရမယ်အဲ့နေမြဲနေလို့တဲ့ဆန္ဒဆိုလို့ရှိရင်အရာဝတ္ထုစပြီးတော့လည်းမနစ်သက်ဘူးစတင်နှစ်သက်ခြင်းလို့ပြောတယ်တကယ်လို့စတင်ရွေလျားတာကိုသူကမနှစ်သက်ဘူးလို့ပြောပြီးတော့မှအဲ့ဒီရွေးလျားနေတာစတင်ပြီးတော့နောက်တစ်ချိန်ပြန်လဲရက်တက်ဖို့ဆိုတာလေမနှစ်သက်ဘူးတဲ့ဒါဆိုလို့ရှိရင် तू อ่ะရက်ရင်လေလုံးဝရက်နေမယ်တွားရင်လေဇက်တိုက်သွားနေဒါဒီ inertia ပါလေဥပမာဆိုလို့ရှိရင်ကျွန်တော်တို့ကားတစ်စီး wind bias စီးစီးပြီးဟုတ်ပြီ wind bias မောင်းသွားတယ်ဒါဒီကျွန်တော်တို့က step to moving အား AC ပဲမောင်းအဲ့အချိန်မှာရုတ်တရက်အရှိန်နေလူတစ်ယောက်ကရုတ်တရက်ဖြတ်ကူးလိုက်တဲ့အချိန်မှာကား brake အုပ်ချလိုက်တယ်ကျွန်တော်တို့ဘာဖြစ်သွားမလဲ။ရိုင်သွားမယ်။လက်ကင်နဲ့မကင်တာလို့ရှင်ကျွန်တော်တို့လဲကြသွားမယ်။ဒါဒီ inertia ပါပဲ။သူကတွားလို့ရှင်လဲစလိုက်သွားနိုင်မှာစိတ်ရှိတယ်။ရက်မယ်ဆိုလို့ရှင်လဲသူကဖြည်းဖြည်းချင်းရတာ။ရက်တွေ့ရုပ်တွေ့ရက်လိုက်မယ်ဆိုလို့ရှင်ဘာဖြစ်သွားမလဲဆိုတော့လူကြီးလဲကြအောင်ဒါဒီ inertia ပါပဲ။ဒါဆိုလို့ရှင်ကျွန်တော်တို့နောက်တစ်ပိုင်းဖြစ်တယ်Newton second law ကိုသွားပါမယ် Newton second law မှာဒီတနည်းအားဖြင့်ဘာလို့ပြောလဲဆိုတော့ laws of force and acceleration အားနဲ့အရှိန်တို့ရဲ့နေရာမှာအားနဲ့အရှိန်တို့ရဲ့နေရာမှာကအရင်ဆုံးဘာပြောထားလဲဆိုတော့ the next external force acting upon the particle အရာဝတ္ထုတစ်ခုပေါ်ကိုအတန်တင်ပြင်ပအားတက်ရောက်ခြင်းဟာ is equal to the product of the mass drag to ne and the acceleration of a particle ဒီအရာဝတ္ထုတို့ရဲ့အရှိန်ရဲ့ product ဆိုတော့မြောက်လက်နဲ့ညီပါတယ်တဲ့။သူကပြောချင်တာကဒီတက်ရောက်တဲ့အားဟာဆိုလို့ရှိရင် mass နဲ့ acceleration တို့ရဲ့မြောက်လက်နဲ့တူပါတယ်တဲ့။ဒ
Newton's second law. Newton is the only one who solution predicts what will happen when a force acts on a body. Yeah, we don't know how to use the solution. But we don't know how to use the solution. The only law solution. If velocity will change, if it's not going to be a long time solution, it will accelerate. It will accelerate. It will accelerate. The direction of the acceleration. The action yet. Direction so that UDJ solution is the same as that of NFO. At the day, Ane, a two way pibare. Then you have acceleration and direction, the NFO, yeah, direction, eh, two way. That solution, if a net H down a foot at upon a particle. A yaw to the kubo, a dirty pimpa, a day yaw kay, the force produce acceleration. Aga, a shingle, Toby may not whether the ratio of the force to the acceleration. The force net acceleration with ratio of solution method the particle with your body. That's your general rule. Tabio among the cool usage method. Assume that a force F1 vector produce acceleration A1 vector. F1 vector got A1 vector go to be like me. Lay in to be like me. So then apply the particle. The other cubo that young are F1 PM solution. A shame A1 will to be me. That solution, general not good to be seen on a solution. F2 are A2 me, a 2 be to be me. That solution, general blue twalam me so. Newton, yet law, a solution. F1 vector by A1 vector equal to F2 vector by A2 vector equal to mass pit of me. That solution do a constant one is on mass. Constant ဖြစ်သွားပါလိမ့်မယ်။ဘာကြောင့်လဲဆိုတော့ constant m am ကိုတော့ဘာလို့ပြောထားလဲဆိုတော့ mass of the particle လို့ပြောထားတယ်။ဒါအပေါ်မှာလည်းကျွန်တော်ပြောခဲ့ပြီးပါပြီ။နောက်တစ်ခုကကျတော့ f1 ဒီ f2 ထက်ကြီးမယ်ဆိုလို့ရှင် a1 ကလည်း a2 ထက်ကြီးပါမယ်။ The magnitude of the force acting on the particle increase. And the acceleration of the particle will increase accordingly. The acceleration of the particle will increase accordingly. That solution, general now so, that law, Dwaji out. That law go, the near here, laws of action and reaction. General, my mother, the woman, she got there. The Yahoo Rima, the man, the Yahoo, she, or Taga, the Kayan, a new day, that law, don't know how we know, or general, the chinny by your she did, the Yahoo Rima, the man, the Yahoo, so she did. That solution, general, only a Ladina to me, let up your domain. Now I'm a tabby. That solution, action, she losing, reaction, so she may. Ludiago, Magana Lome solution, Gogo Riley, Magana Pime. Ludiago Gona Lopime solution, Gogo Riley, Gona Pime. New Day Niyama, the Power Niyama Babe. Loss of Ashen and Reaches, Tababe. The solution to a David Tamanjaka Pau, your time is so. Whenever two parties get in that, a Yawito Naku are a piano and the Yamaso. The four is a prime second on the first. Ludia Yawituga, Parama Yawituga, Tayo de Adi, is equal to the magnitude. Pamana to me, now we may opposites in direction. Udi Jaga, Quavia Lalima, to the force is up by the first on the second. To the other day of the Pama Aye, a direction, ah, Piangle do Abale, Dadi Janorua. Oh, Yigura, oh, Jigo Yare. Yiguma solution, General. A shield Yahuda, Lego Bale, Bialis, or Nago Bial. That solution, Janorua, to the D. Bomli a solution, a D. Kalima Lidia, what to a tiny. Tiny, that solution, adding for. That's why I'm going to be a
မတင်မိထားတဲ့ပုံစံမျိုးဖြစ်နေတယ်ဒီမှာပုံမှာတော့เนาะဒါကြောင့်အရှင်တိုင်းမှာရီဂျက်ရှင်ဆိုတာရှိတယ်နောက်တစ်ခုကျွန်တော်တို့ဒီမှာတန်းထက်ပြတ်တမားဆိုလို့ရှိရင်တန်းထက်ကြည်စံကအရှိတော်အောင်မယ်ဆိုလို့ရှိရင်သူဒီဒီပခုံးနဲ့သူတိုက်ထားရတယ်ဘာကြောင့်လဲဆိုတော့တန်းထက်ကနောက်ကိုပြန်ကန်နေတဲ့အတွက်ကြည်စံဖောက်ထားတဲ့အားဒီတော်တော်လိုက်တယ်လို့ဖြစ်တယ်ဗျာသူဒီနောက်ပြန်လာတော့
data second on first the minus ba jang ba le so opposite sister relation jang ba da first on second ne ni ba le de da so lo shin cosider le man setting on the che lu ti yak ha so yin thai gong da gong ma thai ni de lo yu sa ji ba de da lu da so lo shin the man is a force lu ti yak ba a ta yak de le a ri a ta yak da so lo shin is equal to his body weight in the chair ဒီထိုင်ခုံပေါ်မှာရှိတဲ့ဒီလူရဲ့ခန္ဓာကိုယ်ရဲ့အလေးချိန်နဲ့ညီများပါတယ်တကယ်လို့ဒါဒီခလေးမရဲ့ weight ကခုံနဲ့များရင်ခုံကျိုးပါမယ်ဒါဒီသူကဒီခန္ဓာကိုယ်နဲ့ဒီခုံနဲ့ဟာတင့်တော်တဲ့အတွက်ကြောင့်သူထိုင်လို့လေဒါရတယ်လို့သူကပြောထားတယ်ဟုတ်ပြီနောက်တစ်ခုကကြတော့ at the same time the chair is at a reaction forreaction force ဆိုရဲတံပြန်အားဟာခုံရဲ့တံပြန်ဟာတစ်ချိန်တည်းမှာပဲ which equal magnitude and opposite sin direction on the man ဒုတိယဘောတက်ရောက်နေရဲ့ပမာဏနဲ့တူညီပြီးတော့ direction ကတော့ဥတီချက်ပြောင်းလဲနေပဲဖြစ်ပါတယ်တဲ့။နောက်ဆိုလို့ရှိရင် if the force is a binary man ဒုတိယဘောတက်ရောက်နေတဲ့အားဆိုရင် is called action တက်ရောက်အားလို့ခေါ်တယ်။ the force is a binary chair should be called reaction ဒီခုံကနေပြီးတဲ့တက်ရောက်တဲ့အားကိုတော့ reactionsorry reaction လို့ခေါ်ပါတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့နောက်ဆုံးတစ်ခုအနေနဲ့ as other case consider the man firing a target နှစ်ပြစ်သမားတယောက်ဟာဆိုရင်တဲ့သူရဲ့ပြစ်မှတ်ကိုချိန်ရွယ်ပြီးတော့ပြစ်ပြီးပဲဆိုပါဆို the gun is at the full on the bullet ဒီကြီးစံပေါ်တက်ရောက်နေတဲ့အားတနက်ကကြီးစံပေါ်တက်ရောက်နေတဲ့အားကိုအမ်ပြီးတော့ theBut is that an equal and opposite reaction for one again? D တနက်ကကျွန်တော်တို့ပြစ်လိုက်မယ်ဆိုရင်ကြီးစံထွက်သွားမယ်ထွက်သွားပြီဆိုလို့ရှိရင်တနက်ကဒီထွက်လာတဲ့ကြီးစံဆိုလို့ရှိရင် equal ဘာတူလဲဆိုတော့ force တော့2တော့2မယ်ဒါပေမဲ့ opposite reaction for ဖြစ်နေတယ်သူဒီတနက်ကနောက်ပြန်ကန်သွားမယ်ဒါကြောင့် the case right သူရဲ့ rocking for ပြန်လဲနောက်ကိုပြန်လာမယ့်အားကိုကျွန်တော်တို့ကထိန်းထားနိုင်မှုအတွက်2ပြီးရှို့တာပခုံးနဲ့ထိန်းထားရရင်ပဲဖြစ်ပါတယ်ဒါကြောင့် the two force ဆိုတဲ့အားနှစ်ခုကဆိုလို့ရှိရင် r equal magnitude ပမာဏအပြင်တော့2ရဲ့ဒါပေမဲ့ opposite is direction direction တော့ပြောင်းပြန်ဖြစ်ပါလိမ့်မယ်တဲ့ဒါဆိုလို့ရှိရင် in short the adverse case အပေါ်မှာကျွန်တော်ပြောခဲ့တဲ့လူတစ်ယောက်ကထိုင်ကုန်ပေါ်ထိုင်တဲ့ကိစ္စတစ်ခုရဲ့တဏ္ဍသမားတစ်ယောက်ကပြစ်မှတ်တစ်ခုကိုပြစ်တဲ့ကိစ္စရဲ့ဒီကိစ္စနှစ်ခုစလုံးဟာဆိုလို့ရှိရင် action and reaction တက်ရောက်အားနဲ့တိုင်းပြန်အတက်ရောက်အားဟာဆိုရင် as a pair at the same time တစ်ချိန်တည်းမှာပဲဖြစ်ပွားပြီးတော့ but တို့တော့ a pair of force ဆိုရင်အားတစ်စုံဟာဆိုလို့ရှိရင် at on two separate object အရာဝတ္ထုနှစ်ခုပေါ်ခေါ်ခွဲကြကြပြီးကိုတက်ရောက်နေပါတယ်ဒါကြောင့် important fact related to force with arrive from newton third law as follow တဲ့ newton ရဲ့တတိယနေရာမှာကိုထပ်ပြီးတော့သူရှင်းပြရမယ်ဆိုရင်တဲ့ number 1တစ်ချက်နေနဲ့ it is no a single force အားတစ်ခုလေသိတန်တာမရှိပါဘူးတဲ့ by insert but the pair of force at the same time ဒီရုပ်ကြီးဆိုတလို့ပဲအားကတစ်စုံလုံးမှာပဲဖြစ်ပွားပါတယ်တစ်ခုချင်းစီမဖြစ်ပါဘူးတက်ရောက်အားရှိမှသာတံမြန်တက်ရောက်အားရှိမှတံမြန်တက်ရောက်အားဆိုတာဒီတက်ရောက်အားရောက်ဖြစ်လာတာပါဒါကြောင့် this pair of force is actually reaction ပဲဒီအားတစ်စုံကိုဘာလို့ခေါ်လဲဆိုတော့တက်ရောက်အားနဲ့တံမြန်အားရောက်အားတစ်စုံလို့ခေါ်တယ်တကယ်လို့သာတံမြန်တက်ရောက်အားနဲ့တက်ရောက်အားတစ်စုံလားအရာဝတ္ထုတစ်ခုပေါ်ကိုတက်ရောက်ခြင်းမရှိဘူးဆိုလို့ရှိရင် but တိုးတော့ at on two separate object အရာဝတ္ထုနှစ်ခုပါဆိုလို့ရှိရင်ကွက်ကွက်ကြာကြာကြီးကိုဖြစ်သွားပါလိမ့်မယ်ဒါကြောင့် action force နဲ့ reaction force ဟာဆိုလို့ရှိရင် cannot cancel out each other တခုနဲ့တခုချေဖြတ်လို့မရပါဘူးတဲ့ဒါကြောင့် according to this observation ဒီလိုရှောက်ဖေးလေးလာချက်တွေအရာဆိုလို့ရှိရင် newton ရဲ့ third law ကိုဘာလို့ခေါ်လဲဆိုတော့ law of action and reaction လို့ခေါ်ပါတယ်တဲ့ဒါဆိုလို့ရှိရင်ကျွန်တော်အရှိမရှင်းပြခဲ့တဲ့ first law ကိုပြန်ပြီးညွှန်ပြရမယ်ဆိုရင်အရာဝတ္ထုတစ်ခုအားဆိုရင်ရက်ရင်လည်းလုံးဝရက်နေမယ်ရွေ့ရင်လည်း constant velocity နဲ့ဆက်လက်ပြီးတော့ရွေ့နေမယ်ဒါကိုဘာလို့ခေါ်လဲဆိုတော့ law of inertia လို့ခေါ်တယ်ဒုတိယ law ဟာဆိုလို့ရှိရင်တော့ကျွန်တော်တို့ဒီအားတစ်ခုအားဆိုရင်နည်းနည်းထည့်ရင်အချိန်နည်းနည်းပဲသွားမယ်များများထည့်ရင်အချိန်များများသွားမယ်ဒါဆိုလို့ရှိရင်သူ့ရဲ့ law ကို
force and acceleration law လို့ခေါ်တယ်။တတိယနေရာမှာတော့အခုရှင်းပြခဲ့လို့ပဲတက်ရောက်မှုတိုင်းမှာတံမြင်တက်ရောက်မှုရှိတယ်ဆိုတာကိုရှင်းပြနိုင်ခဲ့ပါတယ်။ဒါဆိုရင်ညူတန်ဒီအဓိကသက်ဆိုင်တဲ့ law သုံးလောကိုရှင်းပြခဲ့ပြီးဖြစ်တဲ့အတွက်ကြောင့်အားလုံးပဲအဆင်ပြေမယ်လို့ကျွန်တော်ထင်ပါတယ်။ဒါနောက်ဆုံးတစ်ဆင့်ကတော့ကျွန်တော်တို့ force ရဲ့ unit လေးတွေပါ။ force ရဲ့ unit မှာဘာကြောင့်အလုံးမဲ့ unit ပြလဲဆိုတော့ F equal to MA ပုံစံနည်းအရဆိုလို့ရှိရင် FES system မှာဆိုရင်ပေါင်နဲ့သုံးနဲ့ CGS system မှာဆိုလို့ရှိရင်ဒိုင်နဲ့သုံးနဲ့ MKS system မှာဆိုလို့ရှိရင် kilogram meter per second square နဲ့သုံးပါတယ်။နောက်တစ်ခုကကြတော့ SI unit မှာဆိုလို့ရှိရင် newton နဲ့သုံးပါတယ်။ဒါကြောင့်အားလုံးပဲအဆင်ပြေမယ်လို့ထင်ပါတယ်။ကျွန်တော်ရဲ့ part 2လေးကိုလည်းစောင့်မျှော်ပေးဖို့အတွက်ဖိတ်ခေါ်ပါတယ်။ကျွန်တော်နာမည်ကတော့ဆရာကြီးထောင် Rai Physics ပါ။